ကျွန်တော်ကြီးတဲ့တခြင်းပေါ့နော်နေ့ရက်တွေအတွက်ဒါတော့သူဆိုပြီးလိုက်တဲ့ခါမှာရန်ဟိုဘုရားကြီးမှာတော့သုံးပြကျွန်တော်ကိုယ်ပြန်ဟွာယူပါတယ်တခြင်းဖြစ်သွားတယ်ပေါ့နော်ကြီးပွဲစရာများတို့ပြရတာလိုက်မှာပေါ့နော်ဆိုတော့အဲ့ဒီခြင်းလေးမဆိုခင်မှာပေါ့အဲ့ဒီဇက်နေလေးဇလန်လေးနည်းနည်းပြောချင်တယ်ကိုယ်ကပြောသလိုမဟုတ်သူတက်တာကိုကျွန်တော်တို့ကဟိုငိုကြွေးပြီးတော့မှမလုပ်ဆက်ချင်ပျော်ရွှင်ပြီးတော့မှအဲလိုမျိုးလေးဖြစ်ဖြစ်ချင်တယ်ပေါ့နော်အဲလိုဆိုတော့အာဒီတချင်းလေးကျွန်တော်ရေးတယ်ရေးတဲ့ခါမှာသူ့ပဲပေါ်တာပေါ့နော်ဆိုတော့နားခွေရာဆိုတဲ့ခွေထဲမှာ2004မှာကျွန်တော်တို့ထုတ်ခဲ့တဲ့ဒီဖြစ်တယ်ဆိုတော့အဲ့မှာသူ့ဆိုဖို့ပြတော့သူကလည်းသဘောကျတယ်ဒါနဲ့လုပ်တယ်ဆိုကြတယ်အော်ဒီယိုထိတော့အဆင်ပြေတယ်ဆက်ချစ်ကလည်းအကောင်းဆုံးတီးပေးတယ်ကျွန်တော်လုပ်ကြတယ်ဒါနဲ့ရိုက်ကူးဖို့ဖြစ်လာပေါ့2004မှာaudio ထွက်တယ်ဆိုတော့2005မှာကျွန်တော်တို့ရိုက်မယ်ဆိုပြီးလုပ်တော့အာကျွန်တော်သူ့သွားသူ့ခန်းလေးထဲမှာเนาะ YC ကသူ့ရဲ့ခန်းလေးထဲမှာကျွန်တော်သွားပြီးတော့ဒီသူတကူဆိုရင်ဟိုဘောတော့သူတကက်မှုတမားဆိုတော့သူစိတ်ပါမှာပဲလုပ်တယ်စိတ်မပါရင်လည်းမလုပ်ဘူးအဲ့ဒါတော့အားလုံးเนาะဆရာဆရာလည်းသိပါတယ်ဘာမှခိုင်းလို့လည်းမရဘူးလုပ်ချင်လည်းတားလို့လည်းမရဘူးဆိုတော့အဲ့သူတော်တော်ပြောတယ်အဲ့ချင်းလေးရိုက်ချင်တယ်ဆိုတော့ဒါပဲကောင်းပါလိုက်ပေးဦးဟာအဲ့ဒါကိုကြီးမဖြစ်ဘူးเนาะရိုက်မှဖြစ်မယ်ဆိုတော့ရိုက်ချင်ဘူးတဲ့အဲ့ရာရပောင်းများဆိုတာပတ်တိုင်းသူ့ကိုအဲ့ဒါချော်တလဲပေါ့နော်တခါကြီးကျတော့လဲအာသွားပြီးတော့ဂျီတိုက်အဲ့လိုမျိုးပေါ့လို့ရင်တော့နောက်ဆက်သူလက်ခံသွားအဲ့တော့ပြောငါစဉ်းစားတဲ့တိုင်ရိုက်ပြီးမှရိုက်မှာတော့တဲ့အဲ့ဒါအာကြိုက်တာဟောလို့ဘုကြီးအဲ့ဆိုဘာလို့စဉ်းစားထားရလဲဆိုတော့သူပြောအများကြီးတိုင်ပင်တာအဲ့ဒါကျွန်တော်ကသူ့ကြောင့်လဲတီးတော့သူနဲ့အဆင်ပြေအောင်ဆိုဒရိုက်တာကိုယူကိုကျွန်တော်အပ်လိုက်အဲ့ကိုယူရိုက်ပေးမယ်ပေါ့ Okay အဲ့ဆိုဘယ်နေ့ဘယ်နေ့မှရိုက်ကြမယ်ဆိုတေးချာချင်းသားအဲ့ဒါကျွန်တော်တို့2005လောက်ပါပေါ့နော်အဲ့ shooting ကားကြီးနဲ့ကင်မရာရီရောပါကုန်တင်ပြီးတော့မှအဲ YC ကိုသွားသွားတော့ဘာမှလည်းမလဲတော့ဒီအိမ်မှာပစိုးလေးနဲ့အဲကျွန်တော်တို့သွားပြီးတော့အဲ့ခိကဆိုတော့ဖြစ်နိုင်ရင်တရက်ကိုကျွန်တော်တို့ကဒီဈေးကလည်းအများကြီးမတက်နဲ့တော့တရက်ကို3-5ဘုတ်ရိုက်မှတန်တာပေါ့နော်ဆိုတော့အဲ့နဲ့သူအမြင်မရိုက်မဲဆိုတော့မင်းစိုးသွားတော့သူကဘာလဲကြောက်မလို့ဒီနေ့ရိုက်ရမှာလေးဆိုပြောမိလို့လားတဲ့ဟာကိုကြီးကြောင့်တိတဲ့သူတွေကတော့ပုံမှန်လောက်ဖြစ်နေတော့ဟာကိုကြီးမနောက်နဲ့တော့ဟိုနေ့ကတရားပြောတာဘာမှပြောပါဘူးနေဘိုင်းရှော့ပြောနေတယ်အဲ့ဘလုံးကမရိုက်တော့လို့ပြန်ရောဟာအဲ့ကိုကြီးပေါ်ဘူးပြန်ပြန်မရိုက်လို့မရဘူးမှကိုယူလဲပါတယ်ကိုယူလို့လို့လေဟာမရှိတော့ငါပြောတာမဟုတ်လေသူလျှောက်ပြောတာလေကျွန်တော်ပြောဘလုံးကပြောလို့ပြန်ကနိုင်တဲ့အချီခါကားလို့ကောင်းမှထိုင်ဆောင်နောက်ဆုံးကြမှာသူအဆူပြောတယ်ငါရိုက်ချင်တဲ့နေရာတွေ့မှရိုက်မှာတော့တဲ့လိုက်ရှာပါတယ်ရှာပွားလို့အတူကားကိုတင်ကိုယူနဲ့ကျွန်တော်လည်းကျွန်တော်အဲ့ကိုလေကုန်းကားလေးနဲ့အဲ့ရှူတင်ကားနဲ့တွားကြတော့โอ้หมูเรกานาละนี่ซ่าชาละตุยแจชินะเนี่ยชาลุไม่ตุยโคเนียซุละเนี่ยใจอูละดีเนียซุละไม่ใจตวาละอันนี้ตบาบอกละซอเลกวยเนี่ยมาพี่อ่ะไอ้เลกวยเนี่ยมาขုံไนยาเล็กตะคูชื่ออ่ะมั้ยบะลอกปวาจาเลยซื่อโคกี้เลกวยเนี่ยมาบะลอกขုံไนยาชื่อมาละไม่เปียวไม่อยากอูละไม่ชื่อไม่ใหญ่อูละอันนี้ย่าออกลุกไปมั้ยลูกอันเราปုံพี่รออันเนี่ยจรแล้วมาหูอยู่โหเว้ยบอดดิเทมวยไอ้เลกวยตะคูตุยรอไอ้เนี่ยมาเอเนี่ยมาไอ้ตูโลတော့ပြောပြီးတော့မှာရေဘုံကျွန်တော်တီထွင်လိုက်တာပေါ့ရေဘုံနှစ်ဘုံကိုချပြီးတော့ပြင်ပြားလေးနဲ့ဒါခုံတန်းမယ်လို့ကိုကြီးလို့ဟာနေခုံတန်းရလဲတဲ့ဟာတဲ့အချားမရှိဘူးလားမရှိဘူးဒါဒါဗိုက်တယ်လို့ဒါ country ထားလေးနဲ့ဘာညာသူပြောတော့ okay လေးတယ်ဆိုပြီးတော့ကျွန်တော်တို့ကုံပြင်ဆင်ခိုင်းရသလားပြီးတော့ជីជីជីပစိုးလေးမားပါပြီဆမ်းပြီးငါជីជីနေရလို့ဖြစ်နိုင်ဘူးလေမရိုက်တော့ဘူးလေသွားမယ်တကယ်မရိုက်ဘူးဟာတဲ့စိတ်တကြစိတ်နောက်ဆုံးကျွန်တော်အဲ့ချိန်ကအသက် session နှစ်လောက်ဆိုတော့လေစိတ်လည်းရမ်းတူတော့တာပုံကြီးတော့ဟာဒီလိုဟောက်ရစ်နေပြီလို့ပညာပြနေပြီမရိုက်ချင်လို့အဲ့ဒါဘလိုင်းကောင်းပေါ်ပြန်တက်ကျွန်တော်ကလည်းဘွက်နေနေကျွန်တော်ဘယ်မှာရဲ့မှာမောင်းကြီးရဲ့ရှာမယ်လေရှာတော့သွားသွားသွားရွှေပြည်သားလေးရောက်ပါရောက်တော့သွားအေးဒီနေရာပဲဒီနေရာပဲကြီးတော့မှတ်တယ်ကောင်းမှတ်တယ်ကိုကြီးရဲ့ကောင်းမှတ်တယ်ညာပိုးလုံးလို့ဘယ်မှာရဲ့ရဲ့ရမတူဘူးတဲ့ဒီမှတ်တိုင်နဲ့တခြားမှတ်တိုင်နဲ့မတူဘူးတဲ့ဘာဘာမတူလဲတော့မသိဘူးအရွှေပြည်သားရောက်မှဒီမှာရိုက်တယ်ไอ้ไอ้ตะชินนี่จรเราเปลี่ยนจี้ตุ้ยอ่ะมัดต่ายมาแยกทางย้ายมั้ยเนี่ยฉะนั้นมากูโยตะคาเปลี่ยนเนี่ยโยงาดูโหลแยกฉินอ๋อเปล่าอ่ะแม้เราชาชิปุ้ยเนาะอ๋อโอเคชาชิปุ้ยอ่ะติโยติโยซองเนี่ยตัวชาชิปุ้ยเนี่ยกูน่ะตัวกูน่ะซองเฮ้ยเสียปิดตัวมาเนี่ยชิปุ้ยอ่ะใช่มั้ยไอ้ชิชาชิปุ้ยน่ะตูเซนน่ะด่าเว้ยดีโหลเว้ยอ้าอกลงอะวาริอกลงมาฟลาริโยไปลงพี่รอตีมั้ยกว่าตู้ถ่าเลยครับตีมั้ยตีพี่เองเราดูโน้ตซาเวจี้อ่ะตู้หลูโหเปี่ยวตัวอ่ะมั้ยฮะไอ้ลูกค้านี่กูปีว่าอย่างเราชิ้นสู่พี่ตัวงาแท้ๆอ่ะกีตาร์ตู้เปี่ยวตัวอ่ะฮะไอ้หลูหลูปีว่าอย่างเนี่ยดีกองแล้วเปี่ยวตัวมั้ยชิบวยอยู่ล่ะพี่งาแล้วเปี่ยวตัวมั้ยอกงเปี่ยวตัวมั้ยกูอยู่อ่ะหาซินซาอ่ะโอเคแคทรีนเนี่ยย้ายจ๋ามั้ยဆိုပြီးတော့อ่ะเนี่ยย้ายๆๆตัวก็တော့
ဘာလို့လဲတော့မသိဘဲနေရတာရစ်တာဗောနော်ဆိုတော့ဟိုလိုပြောရတော့ဟိုဟိုတော်တော်များများကြိုက်မဲ့တရှင်းမို့လို့ဘယ်လိုဖြစ်တာလားတော့မသိဘူးငါအားရစ်တယ်ကျွန်တော်ရိုက်ရှင်လေးစိတ်တော့မရှိတော့ဘူးအဲ့ဒါတကယ်ပဲကိုယူကလည်းစူးစမ်းပြီးရိုက်ပေးတယ်notes ပျောက်သွားတယ်ငင်းငင်းငင်းမလုံနဲ့ဆိုပြီးတော့ဂီတာပျောက်တော့မယ်နော်ညင်းနေဆိုကတ်ထရီနဲ့ရိုက်ရတာပေါ့နော်ပြီးတော့လူပျောက်သွားပြီးတော့ဟိုချစ်ဖွေးပျောက်သွားတယ်ပြီးတော့သူပျောက်သွားတယ်ဆိုတော့အဲ့အိုင်ဒီယာကြီးကအမှန်တမ်းပြောရင်ဒီနေ့လောက်မှကျွန်တော်နားလေအဲ့အိုင်ဒီယာကိုလေ तू ကနှစ်နော်ဟို15နှစ်နှစ်20လောက် तू ကတကယ်ဖြစ်မဲ့အရာတွေနဲ့လက်တွေ့ကြတဲ့အရာကို तू ကကြိုပြောပါဘာမှမမြင်အကုန်လုံးအချိန်ရရင်ပျောက်ရမှာပဲငါလည်းပျောက်သွားမယ်ကြံခဲ့တဲ့အရာကကျွန်တော်တို့တကယ်စစ်မှန်တဲ့ရုံချင်းချင်းလေးဖြစ်တယ်လို့ဒါကြောင့်အဲ့ဒီချင်းလေးကိုအဲကျွန်တော်တို့ပြီးဆုံးချက်ပါတယ်အချိန်လည်းငယ်သွားပြီဆိုတော့เนาะတခြားဆိုမှုရှိတာဒါနောက်ဆုံးတစ်ပုဒ်အနေနဲ့ပဲเนาะကျွန်တော်တို့ဆိုလိုက်ရအောင်လို့ဆိုအဲဆရာအားဖြင့်เนาะကျွန်တော်တို့တက်တာ ਈ ခုနကညီလေးကောင်းကောင်းပြောသလိုပါပဲเนาะဟိုကျွန်တော်လည်းကျေးဇူးတော်ကြောင့်အမြန်တော့ကျမ်းပါပဲပြီးခဲ့တဲ့ဘက်ကလည်းဦးတက်ခွဲရတယ်ဒီမှာ3ရက်လောက်နေပြီးတော့မှဒါပေမဲ့ကျွန်တော်နည်းနည်းနည်းပါးပါးနာချက်တော့သူရဲ့နောက်ဆုံးအချိန်မှာဂုဏ်ပြုခြင်းနဲ့ဘုရားရဲ့ကြီးစွာကိုချီးမွမ်းခြင်းနဲ့ဆိုပြီးတော့မှကျွန်တော်တို့လေနဲ့လည်းမရနိုင်အချိန်ရလဲဟောဖြစ်တယ်ကားနဲ့မောင်းချလာကြတာပေါ့ဒီနေ့မှရောက်တာဖြစ်ပါတယ်လို့လည်းကြောင်းဒီရှင်လေးနဲ့ကျွန်တော်တို့ခုနကသူပြောသွားတယ်လို့ပေါ့နော်ဒီကိတာတွေလည်းပြတ်သွားမှာပဲဘယ်နေ့ကျရင်လည်းမသိဘူးပြတ်သွားမှာပျောက်သွားမှာပဲစာရွက်ဒီနောက်ဆုံးလူတွေလည်းမြင်ရတဲ့အားလုံးတော့ပျောက်သွားပါပဲ။ဒါပေမဲ့ကျွန်တော်တို့မယုံကြည်တဲ့သူတွေ၊မျှော်လင့်ခြင်းမရှိတဲ့သူတွေတို့ဟဲ့မတို့ချစ်ရတဲ့တကူကဘယ်နာမှလည်းမသိဘူး။နော်ဘယ်ရောက်သွားပြီလည်းမသိဘူးလို့ကျွန်တော်တို့ကပျောက်သွားပြီးတော့မှဘယ်ရောက်သွားမှမသိတဲ့သူမျိုးပဲနဲ့လောကကတော့ပျောက်သွားတယ်။ဒါပေမဲ့ထာဝရတည်မြဲတဲ့အိမ်မှာပျောက်သွားတာဖြစ်တယ်လို့ပါမယ်။ဒါကြောင့်ဒီချင်းလေးကကျွန်တော်တို့အတွက်မျှော်လင့်ချက်ရှိပါတယ်။အဲ့ဒီမျှော်လင့်ချက်ကြောင့်သာကျွန်တော်တို့ဒီနေ့ဒီရက်တည်နိုင်တာဖြစ်တယ်။အဲ့ဒီမျှော်လင့်ချက်မရှိဘူးဆိုရင်နော်ကျွန်တော်တို့ဒီဒီရက်တည်မှာမဟုတ်ဘူးဒါကြောင့်ထိုမျော်လင့်ခြင်းကြီးပြီးတော့ထိုယေရှုခရစ်တော်ရဲ့စစ်မှန်သောကယ်တင်ခြင်းအရှင်ကျွန်တော်ဒီတခြင်းရရှိပါစေလို့ဒီမှာချမ်းရတဲ့မိသားစုများရောအလောက်စတိုင်းကိုကျွန်တော်ဝါပေးလိုပါတယ်လို့ရှင်းလင်းဆိုရအောင်နော်
တို့ပြိုင်ချေဆိုချိမှတ်တယ်အာတော့ဘာချင်းမျိုးကိုယ်သွေးချင်းမဟုတ်ပဲလေပေါ့နော်ချေဆိုအကြောင်းဆရာကြီးရဲ့တက်တာသူရဲ့ပုံသက်တွေအားဖြင့်ကျွန်တော်လည်းရေစင်ကလေးကပေါ့နော်ဓမ္မတိပဲတိဆိုပြီးတော့မှဘေးအတွက်ပါဝင်ဆက်ကပ်ခွင့်ရခဲ့တယ်အဲ့ဒါကအာတခြားလည်းအများကြီးတော့ပြပါဝင်ကြပါဘူးဒါပေမဲ့ဒီတော့ကြာကြာတော့ဆိုတော့ gospel အချင်းဒီတန်းဒီဆိုချီမွန်ဒါကသူနဲ့ကျွန်တော်လိုပဲအများနဲ့ဖြစ်တဲ့ခါမှာရင်ပတ်ချင်းနေကြတယ်ပေါ့နော်သူခံစားချက်ကပြောလိုက်တာနဲ့ကျွန်တော်ချက်ချင်းတန်းပြီးတော့မြင်တယ်ကျွန်တော်တခုပြောလိုက်လဲသူချက်ချင်းအာနားလေပြီးတယ်ဆိုတော့သူ့ရဲ့ခွန်အားပေးခြင်းလည်းအများကြီးကျွန်တော်တို့အာခံစားခဲ့ရတယ်ဒီနေ့တော့သူ့ရဲ့ကျေးဇူးတင်ပါတယ်သူ့ရဲ့မိသားစုများလည်းကျေးဇူးတင်တယ်ပြည်သူ့မိမကျွန်တော်တို့ရောက်ရှိနေတာကတော့ကိုအေဒီတို့ဖြစ်ပါတယ်မိမျိုးကခေါင်းပရမယာမင်းဆိုင်မှာတို့ရှိနေတာဖြစ်ပါတယ်ဆိုတာဒီစာပြပြပါကိုရဒီယောအဲဒီဖြစ်ပါတယ်သူရဲ့မိသားစုတွေเนาะသူတွေသူရဲ့တာတော်ဒီကလည်းဆက်ကြီးရဲ့မွေးစားသားတွေเนาะ၃ယောက်တည်းရတယ်เนาะတယောက်ဖြစ်ပါတယ်သူတို့ဒီကေပဲလှုပ်ဆောင်ပေးကြတယ်ဒီကတော့ကျေးဇူးတင်တယ်သူတို့ရဲ့ MYC နားအလုံးပြောတော့လို့ရောเนาะ MYC ကတော့ကျွန်တော်ရဲ့ဒုတိယအိမ်ဖြစ်ပါတယ်ကျွန်တော်တို့ဆယ်ကျော်တက်ရွယ်လေးရဒီချိန်ထိကျွန်တော်တို့ကိုအများတန်းလက်တွဲပြီးတော့ခေါ်ပြီးရကျွန်တော်တို့ကိုပြုစုပေးတယ်ကျွန်တော်တို့ကိုတွန်တင်ပေးတယ်ကျွန်တော်တို့ကိုပို့ထောင်ပေးတယ်အထူးပဲယေရှုတင်ပါတယ်လို့ MYC လည်းအထူးပဲယေရှုတင်ကြောင်းပြောလို့ပါတယ်ဒီနေ့စီစဉ်အထူးပဲယေရှုတင်တယ်